channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည့်တည်းများလုံးဝမင်္ဂလာပါခင်ဗျာ။အားလုံးဝမင်္ဂလာပါရှင်။ဟုတ်ကဲ့ပါ။ဒီတစ်ပတ် live time စီစဉ်ရနေပြီးတော့ပြည့်တည်းများအောင်ပြန်လည်ပြောကြိုဆိုလိုက်ပါတယ်။ဟုတ်ပါတယ်။ဒီနေ့မှာတော့ဒါ Super Hero ဇာတ်ကားရင်းနဲ့အနမေကြီးရဲ့သူတယောက်အကြောင်းပြပြပေးမှာဖြစ်ပါတယ်။ဟုတ်ပါတယ်။ဒါပေမဲ့ဟုတ်ကြလို့မဟုတ်ပါဘူးမင်းကလေးပါရှင့်ဟုတ်ပါလေအဲ့ဒါကဘလူးလဲဆိုတော့ပြည်သူများကိုပြောပြလိုက်မယ်ဆိုလို့ရှိရင်တော့တည်သွားမယ်လို့ထင်ပါတယ်ဟုတ်ပါရဲ့အဲသူကငငယ်လေးတွေကလည်းတရုပ်ဆောင်လောကတွေကိုစောင့်ဝင်လာတာပါနော်ငငယ်လေးတွေကလည်းတကယ်မှအောင်မြင်မှုရရှိခဲ့တယ်အခုနည်းနည်းဘယ်လိုအသက်အရွယ်ရလာတော့လေကြီးလာတော့လေအမှုပညာအလုပ်ကလေးဆက်လုပ်တယ်ဒါပေမဲ့အခုချိန်ထိလည်းလုံးဝအောင်မြင်မှုရနိုင်မင်းသမီးတစ်လက်လည်းဖြစ်ပါတယ်ဗျဟုတ်ပါဘယ်သူများလဲဟုတ်ပါလေအဲ့ဒါကဘလူးလဲဆိုတော့ Scarlett Johansson ပဲဖြစ်ပါတယ်ဟုတ်ပါရဲ့ဒီနေ့မှာတော့ Scarlett Johansson ရဲ့စိုးရိမ်စားဖို့ကောင်းတဲ့အကြောင်းအရာတွေဒါလူသိနေတဲ့အကြောင်းအရာတွေကိုပြပြပေးတော့မှာဖြစ်ပါတယ်ဟုတ်ပါလေအရင်ဆုံးဘာပြောချင်လဲဆိုတော့ Scarlett ကဂျပန်နိုင်ငံမှာနေခဲ့ပူပါတယ်ဘာလို့နေရလဲသူကနေချင်းလို့နေခဲ့တာပါစားပါစားပါဟုတ်ပါတယ် Scarlett ကအလုပ်ချက်သွားနေရပါတော့ Scarlett ကအလုပ်ကိုမှအရန်ကြိုးစားပါတယ်ပြီးတော့အလုပ်ကိုတည်တည်တတ်တတ်နဲ့လုပ်တဲ့သူမျိုးလည်းဖြစ်ပါတယ်ဗျအဲတော့2003ခုနှစ်က Lost in the Translation Drama မှာပပန်နန်နန်နဲ့တရုတ်ဆိုင်နိုင်ဖို့အတွက်ကိုဒီကြိုတင်ပြင်ဆင်တဲ့သဘောအနေနဲ့ပေါ့နော်ဒီဂျပန်နိုင်ငံ Hokkaido ကျွန်းမှာသွားပြီးတော့အချိန်ကြာကြီးသွားနေခဲ့ရလည်းဖြစ်ပါတယ်ပြီးတော့ Scarlett ကဒါနုပညာလောကတွေကိုကလေးလေးတော့ဝင်လာတော့ပါဟုတ်ပါတယ်ဒါပေမဲ့အောင်မြင်ကြိုးစားသူတွေရဲ့လက်ကတော့တကယ်မှအရောက်မှာပြန်ပန်းခတ်ခဲ့ပါတယ်နော်ဟုတ်ပါတယ်ဒါ Scarlett ဆိုရင်လည်းအဲ့လိုပဲဒါသူ Scarlett အသက်9နှစ်အရွယ်ပေါ့နော်ဒီ2003ခုနှစ်တုန်းကဒါနယူးယောက်ရုပ်ရှင်ရဲ့နုပညာအကြောင်းကိုဒါ Scarlett တက်ရောက်ဖို့အတွက်ရှောက်လာတင်ခဲ့ပါတယ်ဟုတ်ပါပြီဒါပေမဲ့မရခဲ့ပါဘူးဘာလို့မရခဲ့လဲဆိုလို့ရှိရင်ဒါသူမကတရုတ်ဆောင်ကိုအရေးချင်မပြည့်မီလို့ဆိုပြီးပိုက်စားခံခဲ့ရတာဖြစ်ပါတယ်ဟုတ်ပါတယ်ဒါပေမဲ့သူကလေးတော့တရုတ်ဆောင်ကဘလို့လည်းမသိဘူးပေါ့နော်ဒါပေမဲ့အခုချိန်မှာဆိုလို့ရှိရင် Scarlett တရုတ်ဆောင်ကလေးကအယံကိုပြပြမာတယ်ပြီးတော့ Shulan ကတော့အယံကိုတော်တယ်လို့ပြောချင်ပါတယ်ဟုတ်ပါပြီဗျ Scarlett ကဒီ1994ခုနှစ်မှာတော့ပါနော်အနုပညာလောကထဲကိုစာပြေးဝင်လာတာပါဂျန်ရိုက်တာရဲ့သမီးနေရာကနေပြီးတော့တရုတ်ဆောင်တာပေါ့နော်ကလေးလေးကတော့လုံးဝအနုပညာဝါသနာအရန်ကြီးပါတယ်ဟုတ်ပါတယ်ဗျအဲပြီးတော့ဝါသနာကြီးရနေမဟုတ်ဘူးပေါ့နော်စိတ်တက်ပိုင်းကလည်းအရောင်းမှာပြသပါတယ်ဟုတ်ပါတယ်ဘာလို့အဲ့လိုပြောရလဲဆိုတော့ဒါက Scarlett ကသူမအမေကိုလှုပ်ထွက်လိုက်ပါတယ်ဟုတ်ပါတယ်ဒါ Scarlett အနုပညာလောကကိုစောင့်ဝင်တုန်းကသူမကိုရီသမီးပဲရှိသေးရပါတော့အငယ်လေးငယ်သေးတော့ဒါ Scarlett အမေကပဲသူမရဲ့မန်နေဂျာအနေနဲ့လုပ်ပေးခဲ့ရပါဒါပေမဲ့စောင့်နေကြမှာကျတော့ Scarlett ကသူမရဲ့အမေကသူ့ရဲ့ဒီဖန်ထားရေးဆိုင်ရာမှာအစိမပြေဘူးပေါ့နော်ဒါအလုံးလူတာမတော်ဘူးဆိုပြီးထုတ်လိုက်တာဖြစ်ပါရဲ့ဟုတ်ပါလေသူ့စိတ်တော့ကြီးမယ်ဆိုလို့ရှင်တော်တော်လေးပြတ်သားရလို့လည်းပြောလို့ရမယ်နော်သူ့အမေတော်ကပြန်ထုတ်လိုက်တယ်ဆိုတော့တော်အောင်စကင်းနေတော့မရလို့လို့ထင်ပါရဲ့ဟုတ်ပါရဲ့ဒါတော်တောင်လူဆိုလို့ရှင်ကွာကို့အမေကိုအလုံးထုတ်ဖို့ဆိုတာလုံးဝမဖြစ်နိုင်ပါဘူးဖြစ်နိုင်လို့ဆိုတာလည်းမလွယ်ဘူးပေါ့နော်ဒါကို့အမေကအလုံးလူတာတော်တော်မတော်တော်ပေါ့ကွာတကို့အမေဆိုတော့ထုတ်ဖို့ဆိုတာဖြစ်နိုင်မှာဟုတ်ပါလေဒါပေမဲ့သူကတော့အလုံးထုတ်လိုက်ပါရဲ့ရှင်ဒါပေမဲ့ Scarlett ကတော်တော်လေးကိုတော်ရဲ့လို့လည်းပြောလို့ရပါနော်ဟုတ်ပါရဲ့အဲပြီးတော့ Scarlett ကဒီကို့နဲ့တမီးမာတယ်ပေါ့နော်တရုတ်ဆောင်ဖြစ်နေပါပြီသူကို့နဲ့တမီးမာတရုတ်ဆောင်ဖြစ်တာရှင်လည်းအအကျိုးခုံနေဥပုသ်ဆော်ရဲရှင်လည်းအဲ့ဒီတော့ဆောက်နေလို့မှာပဲဟုတ်ပါပြီအကျိုးခုံနေဆိုတော့လည်းဒါပညာတစ်ခုပါပဲเนาะတော့တော့ short တက်လို့မရပါဘူးအဲကျွန်တော်ဆိုအခုထိမခုံတသေးပါဘူးအကျိုးခုံနေဆိုတော့ तू ကဘောလုံးကန်ပါတယ်ဒါပေမဲ့ရှင်လည်းဘောလုံးမကန်တတ်ပါဘူးဒါကိုပညာလည်းကိုပေါ့เนาะအဲကို့ talent လည်းကိုပေါ့ဟုတ်ပါတယ်ဒါပေမဲ့ Emmett ခင်ဒီရှင်းတဲ့သမီးတော်ကလည်းပေါ့เนาะမင်းသားကြီး Overian နဲ့ဒီ Late Night ဆိုတဲ့ဇာတ်ကားမှာအဓိကတရုပ်ဆောင်နေတဲ့ပါခဲ့ပူပါသေးတယ်အဲဒါကြောင့်မလို့ Scarlett က Overian ရဲ့ကျေးဇူးကိုဘယ်တော့မှမမေ့ပါဘူးလို့ပြောခဲ့ပါတယ်။ဒီ Overian လက်တွဲမခေါ်လို့ခေါ်လို့ပေါ့နော်။ Sorry ပါဒီ Overian လက်တွဲခေါ်လို့ပေါ့နော်။သူမအခုလို့အောင်မြင်နေရဆိုပြီးတော့မှ interview တစ်ခုမှပြောခဲ့ပူပါသေးတယ်။ Scarlett ကတကယ်ကိုကျေးဇူးနဲ့တည်တည်တဲ့သူတယောက်ပါ။ဟုတ်ပါတယ်။သူမကိုဒါဥပညာလောကတွေကိုမြောင်မြောက်ပေးခဲ့တဲ့သူသူလုံးဝမမေ့ပါဘူးရှင့်။ဟုတ်ပါတယ်။ငငယ်တရပေါ့နော်။ငငယ်တရအခုမြေတော်မြောက်ပေးခဲ့တယ်။ငငယ်ရနေတွဲခေါ်ခဲ့တယ်။ဒါပေမဲ့အခုချိန်ထိသူမမေ့သေးဘူးဆိုတော့တော်တော်လေးသူစိတ်ကြရတယ်ချီးကျူးဖို့လည်းကောင်းတယ်နော်။လေးစားဖို့လည်းကောင်းပါတယ်။သူရှင်းတဲ့အရွယ်ကသူတွဲခေါ်လာခဲ့ရပေါ့နော်။ဟုတ်ပါတယ်။ဒါသူမကျေးဇူးရှင်ကိုလုံးဝမမေ့ဘူးဆိုတော့သူမအယံတော်ပါတယ်။ဟုတ်ပါတယ်။ပြီးတော့တယောက်ဆောင်မဲမဆိုလည်းအယံကိုတော်ပါတယ်။ဒါကတော့ရှင်းလိုက်ပြောနေစရာမလိုပါဘူး။ပရိသတ်တို့အားသိပြီးသားဖြစ်မှာပါ။ဟုတ်ပါတယ်။ပြီးတော့ဘယ်ဘက်မှာဆိုရင်လည်းတော်ပါတယ်။သူအမဒီ animation character တွေမှာဆိုလို့ရှိရင်လည်း2011ခုနှစ်ကပေါ့နော်တဲ့ Lonely Jun Show မှာ Scarlett Johansson character အနေနဲ့အတရတုံးဆောင်ခဲ့ပူပါသေးရဲ့ဟုတ်ပါတယ်ပြီးတော့တချင်းလဲဆိုပါရဲ့ဟုတ်ပါတယ် Scarlett ကတချင်းဆိုတာလည်းတကယ်မှဝါသနာလဲပါတယ်နော်ပြီးတော့သူတချင်းဆိုတာလည်းတော်တော်လေးကိုလည်းကောင်းတယ်လို့ပြောလို့ရပြီနော်တကယ် professional တယောက်လို့တော့ပြောလို့ရတယ်ဒီ Scarlett ကို stage ပေါ်မှာတချင်းဆိုခိုင်းတော့ကဆိုလို့ရှိရင်လည်းဒီ Flatwood Bus အဖွဲ့ရဲ့အဲ landside ပေါ့နော် landside လို့ဒီ drain လို့ဒီ second hand new တချင်းသုံးဖို့ကိုလည်းဆိုပြခဲ့ပါသေးတယ်ဗျ Scarlett ကရော့တချင်းတွေကိုကြိုက်တာလားမသိဘူးဟုတ်ပါပြီ။သူကဆိုပြသွားတယ်။သူပြောပြသွားတယ်။ဟုတ်တယ်။တော့တချင်းနေပြီပဲ။သုံးဖို့လိုတော့တချင်းနေပြီပဲပေါ့နော်။အဲ Scarlett ကဒီ Rock Guitar ကိုလည်းအရင်ကြိုက်တယ်။ပြီးတော့တင်းနဲ့ Rock အဆိုတော့ Tom Ray ရဲ့လုံးဝ American Fan ကြီးတယောက်ပါပဲဗျ။သူကဘလောက်ထိပေါ့နော်ဒီ rock ကိုကြိုက်လေဒီ tone ကိုအားပေးလဲဆိုလို့ရှင်ဒီ anyway i live my hair a brand အခွေလို့တော့မှဒီ cover ပြန်ဆိုထားခဲ့ပါသေးတယ်။
Scarlet and Rocky တော့ တော်တော်ကိုစိုက်တယ်လို့ပြောလို့ရပါတယ်။အဲဘာလို့လဲဆိုလို့ရှိရင် Scarlet Project တွေက Scarlet ကိုချစ်စနိုးနဲ့ပေါ့နော်ချစ်လုံးလုံးစကိုပြီး Scarlet ချို့လို့ခေါ်ပါတယ်။ဟုတ်ပါတယ်။ဒါပေမဲ့အဲ့နာမည်ကို Scarlet ကလုံးဝမကြိုက်ပါဘူးတဲ့။ဟုတ်ပါတယ်။ဘာလို့လဲဆိုလို့ရှိရင်ဒါအဲ့နာမည်ကဒါဟိုပေါ်ဆိုတော်တွေကိုခေါ်ရတဲ့နာမည်ပြောင်းလဲစင်တူတယ်ပေါ့နော်။ဟုတ်ပါတယ်။အဲရှင်လဲဆိုလို့ရှိရင်ဘယ်လိုမျိုးခေါ်ကြလဲသူ Roger Sasan ပေါ့ Roger Sasan လေပေါ့အင်းသူကဒီနာမည်မကြိုက်ဘူးဆိုတော့ရှင်လဲဆင်းရမိရတော့သူ့နာမည်နည်းနည်းလေးစိုက်နေဂျွန်ဆင်ပေါ့အဲဒါဟိုဘာဝိုင်းလီဂျန်နဲ့ရအဲဟုတ်ပါတယ်ဒါဆိုလဲစင်ပြေနော်ဟုတ်ပါတယ်ဆိုတော့ဒါဂျွန်ဆင်ဆိုလို့ရှိရင်ဘာဝိုင်းလီဂျန်မှာတန်တန်ကာရက်တာလေးဖြစ်တယ်အဲ့တော့နည်းနည်းလေးကွာပြီးတော့ပြောင်းမရှိဘူးပေါ့ရော်နည်းနည်းဆင်မယ်ကျွန်တော်တို့အဲ့လိုမျိုးခေါ်ခြင
ဟုတ်ပါပြီ။ပြီးတော့ပြောင်းနေမယ်မျိုးမကြိုက်တာဖြစ်နိုင်ပါလေ။ဟုတ်ပါပြီ။အဲသူစိတ်ကြက်ကလည်းဘယ်လိုရအောင်လုံးဝတက်တက်မမပါဘူးเนาะပြပြတသားဆိုတော့ draw နဲ့ကြိုက်တာတော့လောကအဆက်ပါလေ။ဟုတ်ပါဟုတ်ပါတယ် Scarlet ကအခုဆိုလို့ရှိရင်ပေါ့နော်ဒီတရုတ်ဆောင်ရောသချင်းဆိုတာရောအတန်တရုတ်ဆောင်တွေပါလုပ်ပူးပါတယ်ပြီးတော့ Scar က Disney မင်းသမီး character ကိုလည်းအရင်ကတရုတ်ဆောင်ကျင်တယ်လို့ပြောခဲ့ပါတယ်ဒါပေမဲ့သူအခုချိန်ဒီရောပေါ့နော်ဒီတရုတ်ဆောင်ခွင့်မရသေးပါဘူးအခွင့်မရသေးဘူးပေါ့နော်ဟုတ်ပါတယ် Scarlet ကဒါအဲ့ character ကိုဘာလို့အရင်တရုတ်ဆောင်ကျင်လဲဆိုလို့ရှိရင်အရှင်တို့လိုပေါ့နော်အရှင်တို့ဆိုတာငယ်ရောဆိုလို့ရှိရင်မင်းသမီးရန်ချစ်ချင်ကြတာဟုတ်ပါတယ်အဲတော်တော်များဆိုမင်းသမီးလေးပုံစံမျိုးလေးခေါင်းငွေလေးဝေ့ပြီးတော့မှအရင်ကခေါင်းဆိုအရင်ကြိုက်ရပြန်လာမင်းသမီးလည်းအရင်ချစ်ချင်ကြတာပေါ့ Scarlet ကလည်းအဲ့လိုမျိုးပဲဒါသူကငယ်ရော Frozen ကတော့ငါတို့အရင်ဆိုင်ပါရဲ့ဟုတ်ပါတယ်တော့ဒါမင်းသမီးဖြစ်နေတာပေါ့နော်ဟုတ်ပါတယ်ကျွန်တော်တို့ဆိုငယ်ရောပါရုံးကြဖြစ်နေတာပါပါရုံးကြောင်းကအလောကအနီကောင်ဖြစ်နေတာအရှင်လက်ပန်းအောင်လေးအဲစကက်ကလေးလေးရမ်းလာပါဟုတ်ပါတယ် Scarlet ကဒီကိုနေမှာတော့ပေါ့နော်အမှုပညာလောကတွေကိုစောင့်ဝင်တာပါပြီးတော့စက်ကြောတဲ့အရွယ်မှာကြတော့ဒီ Money and Low စကားမှာအဓိကဇက်ကောင်အနေနဲ့ပါဝင်ခဲ့ပါတယ်နောက်ပိုင်းမှာကြတော့ဒီ Director Alfonso Cuarón ရိုက်ထားတဲ့ကိတဲ့ဒီ Gravity စကားမှာပါဝင်ဖို့လုပ်ခဲ့ပါသေးတယ်ဒါပေမဲ့သူကမပါဖြစ်ခဲ့ဘူးပေါ့နော်သူအရောက်မှာညင်းပယ်ခဲ့ပါတယ်ပြီးတော့ Scarlet နေရာမှာမင်းသမီး Sandra Bullock ကတရုတ်ဆောင်ခဲ့ရလည်းဖြစ်ပါတယ်အဲ့ကားဆိုရင်သူငင်းခဲ့တဲ့ကားဆိုအရန်ကိုနာမည်ကြီးပါတယ်ဟုတ်ပါပြီဗျာဆိုအကသာပေါ်ဇလန်ချောင်းရေးဟာပေါ့နော်ဟုတ်တယ်ရှာပြီးတော့အဲ့ကားကားဆိုလို့ရှိရင်အော်စကာဆုတောင်းရရလို့ကြားဘူးပါတယ်အဲသူလဲပေါ့နော်ဘယ်လိုပြောရမလဲကျွန်တော်တို့ဒီအရှိတမမှာပြောခဲ့ရပါဘောနော်ရှိတမမှာလေဟိုပြောခဲ့မင်းသားရောက်ရှိရပါဘောနော်အဲသူဆိုလို့ရှိရင်လေကေ့ချ်လေအဲနီကိုလက်ကေ့ချ်ကေ့ချ်ဆိုလို့ရှိရင်လေတကယ်တော့မှဟိုညင်းခဲ့ရတဲ့ဇာတ်ကားအများကြီးပဲကွာဟိုသူညင်းခဲ့တဲ့ဇာတ်ကားဆိုလဲတော်တော်များအောင်မြင်သွားတဲ့ဇာတ်ကားပဲနော်အဲသူလဲဟုတ်တယ်ဒီစကားလက်လေအဲ့လိုပဲထင်ပါတယ်ဗျဟုတ်ပါဘာလို့ဆိုသူအောက်မှာဆိုလို့ရှိရင်လေကျွန်တော်တို့ဆက်ပြောမဲ့အကြောင်းအရာတွေမှာဆိုလို့ရှိရင်လေသူညင်းခဲ့တဲ့တကယ်နာမည်ကြီးကားရရှိပါတယ်ဟုတ်ပါဗျာဒီ Fantastic Four မှာဒီ Sue Storm အနေနဲ့တရုတ်ဆောင်ကိုကလန်ထားပါသေးတယ်ဒါပေမဲ့လေသူညင်းခဲ့လို့မပါဖြစ်ခဲ့ပါဗျာပြီးတော့ Scarlet နေရာမှာဒီမင်းသမီး Jessica Alba ကပါဖြစ်သွားပါတယ်ဟုတ်ပါတယ်နောက်တစ်ခုဆိုလို့ရှိရင်ပေါ့နော်ဒီ Mission Impossible ပဲပေါ့နော် Mission Impossible မှာဆိုလို့ရှိရင်သူမပါဖြစ်ခဲ့ပါဘူးနော်သူလည်းအကောင်ပါညင်းခဲ့ပဲပါတယ်ဟုတ်ပါအဲကားဆိုအရင်နေမယ်ကြီးရဲ့အတီလုံးမဆိုင်ရင်နေမယ်ကြီးပါရဲ့တန်တန်တန်အဲ့လိုမျိုးသွားပါအတီလုံးဆိုအရင်ကိုကြိုက်ပါနော်ဒီ Tom Cruise ဆိုလို့ရှိရင်လည်းအရင်ကိုမှအကောင်တရုတ်ဆောင်တော်တော်လေးပြင်ပြင်ပါတယ်ဟုတ်ပါရဲ့သူမပါဖြစ်ခဲ့လဲတော်တော်လေးနှစ်မျိုးရည်လို့လည်းပြောလို့ရပါတယ်နော်ဟုတ်ပါတယ်ဒါ Fantastic Four Mission Impossible ဆိုတာတကယ်ကိုအရင်ကိုနာမည်ကြီးရဲ့အကားရေးပါဟုတ်ပါတယ်ဗျအဲ့ပြီးတော့ Scarlet ကရိုက်ခဲ့မယ်ဆိုလို့ရှိရင်တော့ပေါ့နော်သူမဒီအခုထပ်ပုံမျိုးပေါ့နော်အောင်မြင်မယ်လို့ကျွန်တော်ထင်ပါတယ်ဗျအဲသူမဆိုသူဆိုလို့ရှိရင်ကွာဟို Nicolas Cage ပုံစံမျိုးပါပဲဟုတ်ပါတယ်ဗျခုနပြောသလိုဝီယန်လေးပြောသလိုပဲ Nicolas Cage တော်တော်ဟုတ်တူပါတယ်ဘာလို့အရင်နာမည်ကြီးရဲ့အကားရေးကိုညင်းပယ်ခဲ့ရဖြစ်ပါဟုတ်ပါတယ်ဗျသူကတကယ်လက်ခံမယ်ဆိုလို့ရှိရင်တော့တကယ်အခုဆိုအမိုက်စားပြတော့ပါပြီနော်အခုထပ်ပူပြီးစောင်းငင်းအောင်မြင်နေမှာသိကြပါပဲဟုတ်ပါတယ်ဗျဒီ Iron Man 2မှာဆိုလို့ရှိရင်လည်းပေါ့နော် Black Widow အနေနဲ့စာပြီးပါဝင်လာဖြစ်ပါတယ်ဟုတ်ပါတယ်သဘင်အန်ဒီယောင်အရန်ကိုမိုက်သွားတယ်ဟုတ်ပါတယ်ကျွန်တော်ဆိုအရန်ကြိုက်တာပါသဘင်နီယောင်လေးနဲ့ဟုတ်ပါတယ်ပြီးတော့ဒါက तू ကနောက်တစ်ခုက Scarlet နဲ့ဒါ Captain America ဇာတ်လမ်းကိုသရုပ်ဆောင်တဲ့ Chris Evans နဲ့ကလည်းအရန်ကိုခင်တဲ့တကယ်ချင်းတွေဖြစ်ပါတယ်ဟုတ်ပါတယ်သူတို့ကဒီ Avenger မှာတူတူသရုပ်ဆောင်နေတဲ့အဲ့လို boyfriend ဖြစ်သွားတာတော့မသိဘူးနော်မဟုတ်ပါဘူးအဲတော်တော်များအဲ့လိုပြောကြရပေါ့နော်ဘာလို့သူတို့က Avengers မကောင်းအောင်ပါတော့ကွာညောင်းတူတူပါတော့အဲ့ခါနေခင်ွားကြလို့ထင်ကြပါဘူးသူကပေါ့နော်ဒီ Avengers ကမရိုက်ခင်တွေက Deadpool Fest ကို Danny Terry's ကမှအတူတူရိုက်ပူးကြဟုတ်ပါတယ်ခင်ကသူတို့များကအရန်ခင်တဲ့တကယ်ချင်းတွေဖြစ်သွားကြတာပါဟုတ်ပါဗျာတော်တော်များတော့နော်ဟုတ်တယ်သူတို့များထင်ကြတာပေါ့ကွာ Avengers ပေါ့ဟုတ်တယ်ဗျာလာထင်ကြတာပေါ့ဒါပေမဲ့နောက်ပိုင်းကျတော့သူတို့အဲ့လိုမျိုးမဟုတ်ဘူးပေါ့နော်သူတို့ဒီ Avengers ကား Avengers ကားကိုမရိုက်ခင်တွေကသူတို့များအရန်ခင်ကြအဲ့နောက်ပိုင်းကျတော့ဒါ Avengers ကားမှာတကယ်ချင်းမြောက်ပူပြီးတူတူတရုတ်ဆောင်သွားဆိုပူပြီးပြောဖို့ကောင်းတာပေါ့ဟုတ်ပါဗျာပြီးတော့ဒီ Scarlet ပေါ့နော်ဟို Black Widow ကားဆိုလည်းအခုချိန်ဒီပေါ့နော်မထွက်သေးဘူးပေါ့နော်ဒီအကားဆိုလည်းတော်တော်လေးကိုကြာပြီနော်ဒီ trailer ရေပဲထွက်သေးတယ်ဗျာဒီ trailer ကတော့အရင်ကမှမိုက်ပါတယ်ဟုတ်ပါတယ်အစားကဒီ Black Widow ကမေလာမှာယုံတင်မယ်လို့ပြောခဲ့ရပါဟုတ်ပါဗျာအဲကျွန်တော်တို့ trailer ကြည့်လိုက်ရမေလာမှာယုံတင်မယ်ပေါ့ဒါပေမဲ့အခုချိန်မှာတော့ဒါ COVID ကြောင့်မလို့ဟုတ်ပါဗျာသူတို့ကားလည်းမဟုတ်ဘူးပေါ့နော်စကားတော်တော်များရှောင်းရက်တွေရွှေ့ပြောင်းလိုက်ရပါတယ်ဟုတ်ပါတယ်ဟုတ်ကျွန်တော်တို့ဆီမှာဆိုလို့ရှိရင်လည်းခုဒီရုပ်ရှင်ဝင်တော့ဖွင့်သေးပါဟုတ်ပါဗျာဒီ COVID ကလည်းတော်တော်လေးဒုက္ခပေးသွားလို့ပြောလို့ရတယ်နော်ဒီ Black Widow လည်းမကြည့်လိုက်ရဘူးကျွန်တော်ဆိုအရင်ကြည့်ချင်တဲ့ကားလေးပေါ့နော်ပြီးတော့ဒီလုပ်ငန်းတော်တော်များများဆိုလည်းလုံးဝဒီဝါလီခံသွားတဲ့ကုမ္ပဏီလည်းအများကြီးပဲเนาะဟုတ်ပါတယ်ဒါကုမ္ပဏီကြီးတွေတောင်မှဒီဝါလီခံသွားတာအများကြီးပါ
ကျွန်တော်တို့ကတော့ဘာမှတော့မလုပ်ပေးနိုင်ဘူးပေါ့နော်။အဲမဲ့စူတောင်းပေးရောလည်းဘာမှမလုပ်ပေးနိုင်ပါဘူး။ဟုတ်ပါပြီ။ကိုဗစ်ကရောဟာအများဆုံးပျောက်ပြီးတော့အများဆုံးအရင်လိုပုံမှန်တိုင်းပြန်လဲပန်းတိုင်းဝင်စူတောင်းပါရဲ့ရှင်။ဟုတ်ပါလိမ့်။ဒီ Black Widow လည်းပေါ့နော်ဘယ်ချိန်ပြန်ယုံတင်မလဲဆိုတော့အခုချိန်ထိလည်းမသိရသေးပါဘူး။ဒီယုံတင်မဲ့ရက်ကိုလည်းပြန်ပြီးတော့မျှော်မဲ့ပုံစံဖြစ်နေပါပြီနော်။ဟုတ်ပါရဲ့။ဟုတ်ပါလိမ့်။အခုဆိုလို့ရှိရင်လည်းပေါ့နော်ဒီ Black Widow ကားကိုလည်းကျွန်တော်တို့လည်းတော်တော်လေးဥမာကြည့်ချင်နေပါပြီ။ Black Widow တော်တော်လေးကိုလည်းကောင်းမယ်လို့လည်းထင်ပါရဲ့ဗျ။ဟုတ်ပါရဲ့။ထွေလာတော့အရန်မိုက်ပါရဲ့။ဟုတ်ပါလိမ့်။ထွေလာမှာကြည့်တော့ကျွန်တော်အရန်ကိုကြည့်ချင်နေပါပြီ။ဒါပေမဲ့ကျွန်တော်မျှော်ဟားမေလာမှာကြည့်ရမယ်လို့မျှော်ဟားခဲ့ရပါ။ဒါပေမဲ့ကိုဖေးကြောင့်မလို့ကျွန်တော်တို့ကြည့်ရမယ်ချင်ပူပြီးကြာသွားပါပေါ့နော်။ထွေလာအခုဆိုထွေလာပဲပြန်ကြည့်ပြီးတော့ဟုတ်ပါရောပါရဲ့အဲဘယ်နေ့တင်မလဲဘယ်ချိန်တင်မလဲဆိုတာအခုချိန်နေမပြောသေးတော့ပို့ဆိုးတာပေါ့နော်အချိန်လေးခုလောက်သိရမယ်ဆိုရင်တော့တော်ပါသေးရဲ့ဒါကဘယ်ချိန်တင်မလဲဆိုတာမသိရတော့ပို့ဆိုးပါတယ်ဟုတ်ပါအခုကလည်းကိုဖေးကြောင့်မလို့အချိန်လေးကမတင်ရင်ဘူးပေါ့နော်ဟုတ်ပါဗျာဘယ်ချိန်မှဖြစ်မယ်မသိရတဲ့အချိန်မှာဆိုတော့တူမတော့ဒါရက်ကိုမထုတ်ပြန်သေးပါဘူးရှင့်ဟုတ်ပါလေကဲအခုစခိုင်းပြောညားသွားပြီဟုတ်ပါလေဟုတ်ပါအဲ့တော့သူ့ရဲ့အကြောင်းဆက်ပြီးတော့ရအောင်ဟုတ်ကဲ့ပါအင်တာဝေးအကြောင်းမှာဟုတ်ပါလေအင်တာဝေးနဲ့မိသားစုအကြောင်းပဲဖြစ်ပါလိမ့်အဲပြီးတော့ပြောမယ်ဆိုလို့ရှိရင်ပေါ့နော်ဒီအင်တာဝေးနဲ့မိသားစုအကြောင်းကတိတ်တော့မကောင်းဘူးပေါ့နော်ဒီစကားလက်ကအသက်13နှစ်အရွယ်မှာပဲသူတို့ရဲ့မိဘနှစ်ပါးကပေါ့နော်အဲကွာရှင်းပြည့်စဲသွားခဲ့ကြရပါတော့နော်ဟုတ်ပါလေစကားလက်ဒီအသက်13နှစ်ရွယ်ပါပဲမိဘနှစ်ပါးကကွာရှင်းသွားတော့အဲသူအဖွားနယ်ပဲနေခဲ့ရတယ်ကွာအဖွားနယ်ပဲနေခဲ့ရတယ်အဖွားနယ်ပဲကြီးပြင်းခဲ့ရတယ်အဖွားပဲသူဆော့ရှောက်ခဲ့ရတာပေါ့နော်ဟုတ်ပါရဲ့ဒါအားကြောင့်မလို့စကားလက်ကဆလိတောက်တာလို့ထင်ပါရဲ့ဟုတ်ပါပြီဗျာဒါဘာလို့စကားလက်ကသူ15နှစ်အရွယ်မှာဆလိတောက်တာပါဟုတ်ပါအဲဒါကလည်းပြောမယ်ဆိုလို့ရှိရင်စိတ်ထွက်ပေါက်အနေနဲ့ပေါ့နော်ဟုတ်ပါပြီဒါဆိုအစီအမံပြရာတွေရှိတယ်ဆိုသူစိတ်ထွက်ပေါက်အနေနဲ့တောက်တာဖြစ်နိုင်ပါရဲ့ဟုတ်ပါပြီသူမတစ်ခါတော့ပြောဘူးတယ်သူဆလိဖြတ်ဖို့စူးစမ်းပါရဲ့ဒါပေမဲ့တစ်ခါတည်းမှပြန်ပြန်တောက်မိနေတော့မှာပဲတဲ့ဟုတ်ပါပြီဗျာဒီဒါကြောင့်မလို့လေဒီအဖွားကိုခင်တွေ့တာဖြစ်မယ်နော်အဖွားကသူ့ရဲ့ဒီအဖေလိုရောအမေလိုရောတငယ်ချင်းလိုရောပေါ့နော်ဒီမော်တော်မလိုဆောက်ရှောက်လာခဲ့ရဆိုတော့သူ့ရဲ့အဖွားကလည်းသူ့အမေလိုပဲဖြစ်နေပါဘောနော်ဟုတ်ပါတယ်သူကတော့ဒါတိုင်မုံမုံတိုင်မုံပဲပေါ့နော်ကိုယ်ဆိုတာအမေအဖေနဲ့တိုင်မင်လို့ရတယ်ပေါ့သူကတော့ဒါသူ့အတွက်အဖွားတိုင်မုံတိုင်မုံပဲဟုတ်ပါဟုတ်ပါတယ်အဲဒီအဖွားပြီးတော့ဒီအဖိုးပေါ့နော်အဖွားဆိုလို့ရှိရင်လည်းဒီစကားလက်အဖိုးပေါ့နော်စကားလက်အဖိုးကလည်းနာမည်ကြီးပါပဲဗျာဒီစကားလက်အဖိုးဖီရှန်ဘန်အော့ဖ်လုံအမေရတယ်အဲဒီဥလေးရာလို့ခေါ်တယ်အဖိုးလို့ပဲခေါ်ပါဘောနော်အဖိုးကဆိုလို့ရှိရင်ပဲအရန်ကမှကန်ကောင်းပါလေဗျာအဲပြီးတော့ဒုတိယကဘာစစ်အတွင်းမှာသူကအသက်မသေခဲ့တဲ့စတာတိုးပဲဖြစ်ပါတယ်သူအသက်မသေခဲ့လို့ဆိုပြီးရပါတော့အဲ့အချိန်မှာတော့ဒီမီဒီယာတွေရောက်မှခေါ်ပြီးတော့အင်တာဗျူးခဲ့ပြီးတော့နာမည်အရန်ကမှကြီးသွားခဲ့ပါသေးတယ်နော်ဟုတ်ပါတယ်အဲ့ဒီတော့အသက်မသေဘူးဆိုတော့တော်တော်ကန်ကောင်းတယ်လို့ပြောပါဟုတ်လားဗျဒုတိယကဘာစစ်မှာသူကျော်ရဲ့အသက်မသေခဲ့ရဟုတ်တယ်ဗျပြီးတော့ကန်ကောင်းတယ်လို့ပြောပါမယ်ဟုတ်ပါတယ်ဗျာစကားလက်ကတော့ဒါအငယ်ဆုံးသမီးပါအဲစကားလက်တို့မှာမောင်နှမလျောက်ရှိပါတယ်အကိုတစ်ယောက်ရဲ့အမတစ်ယောက်ရဲ့အဲစကားလက်တို့ကတော့မှာမောင်နှမတစ်ယောက်ပဲဖြစ်ပါတယ်ဟုတ်ပါဗျာသူရဲ့အမမောင်လေးဟန်တာဂျိုဟန်ဆင်ရဲ့ရုပ်ရှင်တူတူရိုက်ဖူးပါတယ်ဟုတ်ပါတယ်အကြောင်းတက်တုန်းကဆိုလို့ရှိရင်လည်းမောင်နှမနှစ်ယောက်လုံးကဒီအိုလီဗာဆိုအကြောင်းကဝယ်ဆက်တဲ့မိမပါဝတ်ဖြစ်ပါတယ်ဟုတ်ပါဗျာဒီမောင်နှမနှစ်ယောက်လုံးကလောကအဲ့လိုပြောအနုပညာရှိတဲ့မောင်နှမတွေလို့ပြောလို့ရတယ်နော်ဟုတ်ပါဒီအမွာသူတယောက်တည်းမဟုတ်ဒီစကားလက်ဂျွန်ဆင်လည်းမဟုတ်သူတယောက်တည်းတော့မဟုတ်ဘူးပေါ့နော်သူရဲ့ဒီအမွာလေးကပါအဲ့လိုပြောအနုပညာလမ်းဟုတ်ကဲ့သွေးပါလေကွာဝန္ဒနာပါလေဆိုတော့တော်တော်လေးကောင်းတယ်လို့ပြောလို့ရပါတယ်နော်။မှန်တယ်ရောလုံးဝအနုပညာအရန်ကိုဝါသနာထုံကြတာဖြစ်ပါလေ။ဟုတ်ပါပြီဗျ။ပြီးတော့နောက်တစ်ခုကပေါ့နော်ဒီစကားလက်အခြေစကားလက်အခြေကတော့စကားလက်ကသူ့မထက်ဒီအသက်ပိုကြီးတဲ့သူတွေကိုပိုကြိုက်တယ်လို့ထင်ပါလေဗျ။ဟုတ်ပါလေစကားလက်ဒီအိမ်တော်နဲ့ဆက်စလုံးအားဆိုလို့ရှိရင်စကားလက်ထက်ကြီးတဲ့သူတွေပဲပေါ့နော်။ဟုတ်ကကိုကိုကြီးကိုကြိုက်တာ။ဟုတ်ပါပြီဗျ။တယောက်ကကြောက်ရှင်းတယ်တယောက်ကကြောက်ထင်းနေပေါ့နော်။ဒီရှင်းနေကိုကိုကကြောက်ဘယ်လိုလဲဆိုတော့ဒီ Ryan Reno ပေါ့နော်။အဲနောက်တစ်အိမ်တော်ကကြောက်စကားလက်ထက်အသက်နှစ်နှစ်ကြီးတယ်။အဲ Romian and Diary Dress ပေါ့နော်။ Diary Dress နဲ့ကတော့ Rose Diary ဆိုတဲ့သမီးလေးတယောက်ကိုရရှိခဲ့ပါတယ်ဒီ2019မှာတော့ Scarlet နဲ့ Darius တို့ကဒီ question လိုက်ပါတယ်ပေါ့နော်ဟုတ်ပါရဲ့ Scarlet ကဒီ Rose လေးကိုဒီ Avengers ပေါ့နော် Age of Ultron ကာရယ်ကူးနဲ့အချိန်မှာငွေခဲ့တာပါဟုတ်ပါတယ်ဒါကိုပြောမယ်ဆိုလို့ရှိရင် Scarlet ကအရန်ကိုတော့တည်ဆောင်တယောက်လို့ပြောလို့ရပါတယ်ဟုတ်ပါတယ်ဘာလို့လဲဆိုတော့သူဒီ Rose လေးကိုကိုယ်ဝန်ဆောင်ထားတဲ့အချိန်တုန်းကဒီ Age of Ultron ကောက်ရိုက်တယ်ပေါ့နော်ဟုတ်ပါတယ် Avengers ဆိုတော့တည့်ရတဲ့အချိန်မှာဒါအခက်ကတိုက်တဲ့အခက်ခံနေပါတယ်တော်တော်လေးပါတယ်အရန်ကျန်တဲ့ခံနေပါတော့နော်တကယ်ဆိုလို့ရှိရင်ကိုယ်ဝန်ဆောင်လေးကအရန်တည်ထားတဲ့အချိန်ပေါ့နော်ဘာလို့ဆိုတော့ကလေးထိခိုက်မှာဟာပြီးခင်ထိခိုက်မှာအရန်စိုးဝင်ရပါတယ်ဒါပေမဲ့ तू ကတော့အဲ့လိုမျိုးလုံးဝမရှိပါဘူးဟုတ်ပါတယ်ဖိုက်ကြီးခဲရောရိုက်ပလိုက်တာအဲ့ကြောင့်သူဘယ်လိုပြတသိရှိရလို့လည်းပြောရမလားဟိုပြတ်သားလို့လည်းပြောရမလားမ USN လို့ပြောရမလားဘယ်လိုပြောလို့ပြောရမှာမသိနော်အဲ့သူကတော့အတုပညာပိုင်းမှာတော့တော်တော်လေးကိုဝါသနာပါတယ်လို့ပြောလို့ရတယ်နော်ဒီအချက်ကိုကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ဟုတ်ပါပြီပြောဒီသူအခါကျတော့ဆိုလို့ရှိရင်လည်းပေါ့နော်ဒီ trial တွေကတော့မသူတော်တော်လေးတားခဲ့လို့ပြောရသေးတယ်မရိုက်ပါနဲ့ပေါ့နော်တခြားလေး queue site ပြီးနေပါလို့ပြောခဲ့ပါတယ်အဲ့သူကတော့အဲ့လိုမရဘူးပေါ့နော် trial စကားနဲ့နားမထောင်ပါဘူးသူကအဲ့လိုသူရိုက်ရှင်နေရိုက်ရှင်တာရိုက်တာပါအဲ့လိုပုံစံမျိုးပေါ့သူပြောရဆိုလို့ရှိရင်သူက Nicolas Cage နဲ့နည်းနည်းလေးဟုတ်ကဲ့နည်းနည်းလေးပေါ့တော့သင်တယ်လို့ပြင်တယ်နော်အဲ့လိုရှင်နေ Nicolas Cage ကကြောက်တယ်တမျိုးနော်သူကောင်းနည်းနည်းမှာ Nicolas Cage အဲ့လိုမျိုးသူအခုကြောက်တော့လေဒီ Scarlet ကတော့လေတမျိုးပဲနော်ဘယ်လိုလေးတော့မသိဘူးသူကနည်းနည်းလေးပ
ုံစံစင်တူအားဘာမှမဟုတ်လို့ရှိရင်အောင်မြင်ကြတဲ့သူတွေအကုန်လုံးကပဲအဲ့လိုဖြစ်နေရတာလားမသိဘူးနော်ဘလို့လေးတော့မသိဘူးစင်တော့စမ်းစားစရာပါပဲဟိုဒီအကြောင်းတော့နောက်မှထပ်ပြီးဆွေးနွေးမယ်နော်အခုတော့ထပ်သွားလိုက်ပါဦးမယ်အဲဒါကတော့တော်တော်လေးဟိုမှလည်းလေးစားဖို့ကောင်းသွားပြီနော်ဘာပြောမှာဆိုလို့ရှိရင်လည်းအလုပ်ကလည်းတော်တော်ချစ်ရပါတယ်ပြီးတော့ကလေးလေးကိုလည်းကောင်းကောင်းမွန်မွန်ဒီမွေးဖွားလာနိုင်တာကတော့တော်တော်လေးကိုကံကောင်းတယ်လို့ပြောလို့ရမယ်နော်ဟုတ်ပါတယ်သူလောက်တာတိုက်တဲ့ခိုက်တဲ့ခိုင်းတဲ့ရိုက်နေရအောင်ကလေးကတော့ချောချောချူကြီးကလေးကံကြောက်လို့လည်းပြောလို့ရပါနော်ကလေးကလည်းကလေးဆိုတော့လေအရင်ကံကောင်းကြတယ်လေအဲ့တော့ကလေးကံကြောက်လို့ပြောလို့ရပါပြီဗျဟုတ်ပါတယ်ပြီးတော့ဒါစကားလက်ကအလုပ်ကိုအရင်ချစ်ပါတယ်ဒါအလုပ်ကိုအရင်ချစ်တော့အလုပ်ကလည်းသူ့ကိုပြန်ချစ်တယ်လို့ပြောရမလားပေါ့နော်ဟုတ်ပါပြီဗျဒီအီတလီနုပညာရှင် Francesco ပေါ့Francesco ကတာရော့ကက်88ကက်ကိုဖန်တီးပြီးတော့ဒီစကားလက်အတွက်ကိုပါဒီဓာတ်ကင်ထားတဲ့အပြင်မှာတယောက်အနေနဲ့ကိုစားပြုတ်ပြီးတော့တာရော့ကက်တစ်ကက်ကိုရွေးဆက်ပေးရပါသေးရဲ့ဟုတ်ပါတယ်ဒီ Francesco ကပေါ့နော်စကားလက်ဖန်ထားပါတယ်ပေါ့နော်အင်းပေါ့ဒါစကားလက်ကအလုပ်ကလည်းစူးစားတယ်အပေါ်ရန်တွေကိုလည်းမကြိုက်တဲ့သူမျိုးဆိုတော့ချစ်ကြတာပေါ့ဟုတ်ပါတယ်စကားလက်ပြောထားဆိုလို့ရှင်ရှိပါတယ်အဲဒီခါတော့ကဒါစကားလက်က Los Angeles ကိုသွားတဲ့လမ်းမှာဒါစကားလက်ပါတဲ့ကျွန်တော်ဆိုင်မုတ်ကိုတွေ့ပါရဲ့တဲ့အဲ့ပုံထဲမှာဆိုလို့ရှင်ဒါစကားလက်ရဲ့ဒီရှင်သားတွေရပါတော့တော်ထက်ပူပြီးကြီးနေရယ်အဲ့ပြီးတော့ဒါစကားလက်ရဲ့သဘင်ဆိုလို့ရှင်လဲအသူရဲ့ငကိုသဘင်မဟုတ်ပဲနဲ့သဘင်တွေကိုပြင်ထားရယ်ပေါ့ဟုတ်ပါပြီဗျအဲ့တော့စကားလက်ကဒီအဲ့ဒီဆိုင်မုတ်ကျွန်တော်ဆိုင်မုတ်ကိုလုံးဝကိုမဆိုင်ပါဘူးတဲ့ဟုတ်ပါဗျဒီ Photoshop နဲ့ပြင်ထားလို့ထင်တာပဲเนาะအဲ့လိုပဲလုပ်ထားတယ်ဒီပါတယ်ဘာလို့ဆိုတော့အခုခေတ်အဲ့လိုမင်းသမီးတွေအမှုပညာရှင်တော်တော်များများသိရမလားအဲ့လိုမျိုးဟိုလိုတော့ရှင်သားကြီးကအသားပေးပြီးခြိုက်တာအဲ့လိုမျိုးပုံစံအဲ့လိုမျိုးများနေခင်ပါကွာအဲ့တော့အဲ့လိုမကြိုက်ဆိုတော့တော်တော်လေးကိုလည်းဆောင်းအောင်လေးကိုမကြိုက်တာညီမပါဘာဆိုဦးတော်ပိုင်းတော်တော်များဆိုလို့ရှိရင်ခန္ဓာကိုယ်အရင်အသားပေးတာကြားများရယ်ပေါ့လို့ရလို့ရှိရင်ဒါဆိုဒါညီ Facebook မှာမြင်နေရရယ်ပေါ့နော်ဟုတ်ပါလေ Social Media မှာမြင်နေရတယ်ဆိုင်ရလို့ရှိရင်ညိပါတော့ဟုတ်ပါရဲ့ဒီစကားလက်ကတကယ်ကိုမှအယောင်ဆောင်တွေကိုလည်းမကြိုက်ပါဘူးเนาะသူကရိုးရိုးရှင်းရှင်းလေးပဲအဲ့လိုကြိုက်တဲ့ပုံစံလေးပါပဲအာတကယ်ကိုမှအချီးချိုးဖို့လည်းကောင်းပါရဲ့เนาะဟုတ်ပါရဲ့ဒါချစ်ဖို့ကောင်းတဲ့အမှုရာလေးတစ်ခုပေါ့เนาะဟုတ်ပါပြီပြီးတော့စကားလက်ကသရိတ်ဆန်လေးကိုလည်းချစ်ပါရဲ့စကားလက်မှာဆိုလို့ရှိရင်ထူပါလို့ခေါ်ရချောင်းလေးတစ်ခေါင်နဲ့မဂီလို့ခေါ်ရခွေးတစ်ခေါင်လည်းရှိပါရဲ့ဟုတ်ပါလေဒါသရိတ်ဆန်လေးကိုချစ်တယ်ဆိုပေမဲ့သူကငှက်တဲ့ပိုဟက်တွေကိုအယံကိုကြောက်ပါရဲ့ဟုတ်ပါပြီအဲကဲအခုဒီသရိတ်ဆန်ချောင်းလေးလည်းပြောပြီးဆိုတော့သူရဲ့ချမ်းသာချမ်းသာကြော်ရဖို့ကြောင်းပြန်ပါသေးရဲ့ဟုတ်ပါလေစကားလက်ကတကယ်မှချမ်းသာပါနော်စကားလက်ကဝင်ခွေအများပြားကိုလည်းပိုင်ဆိုင်တဲ့နာမည်ကျော်မင်းသမီးတွေမှလည်းပါပူးခဲ့ပါသေးတယ်ဗျဟုတ်ပါတယ်ပြီးတော့2016ခုနှစ်တနှစ်နေပါဗျနော်စန်ချင်းနေဒေါ်လာဒီ 1.2 ဘီလီယံထိတော့မှသူကရရှိခဲ့ပါတယ်ဗျနော်ဟုတ်ပါတယ်ပြီးတော့အခုချိန်မှာဆိုလို့ရှိရင်လည်းဗျနော်စကားလက်ရဲ့ဗျနော်ဝင်ခွေရဒီဒေါ်လာ300ထိတော့မှရရှိနေပါပြီအရင်ချမ်းသာနေပြီနော်ဟုတ်ပါတယ်ဗျအငယ်တော့ဆိုလို့ရှိရင်စကားလက်ကဒုက္ခမျိုးစုံကြုံခဲ့ရတယ်သူကအရင်ကိုပြင်းပြင်းထန်ထန်ခဲ့ပါတယ်ဟုတ်ပါတယ်ဗျအခုချိန်မှာအရင်ကမှချမ်းသာနာမည်ကြီးမင်းသမီးတယောက်ဖြစ်နေပါပြီရှင်ဟုတ်ပါတယ်ဒီတစ်ပတ်မှာဆိုလို့ရှိရင်လည်းဗျနော်ကျွန်တော်တို့ကဒီစကားလက်နဲ့ပတ်သက်ပြီးတော့သူတို့ရဲ့အကြောင်းလေးလည်းနည်းနည်းစုံသွားပြီဆိုတော့ဒီတစ်ပတ်တော့ကတော့ဒီမှာပဲရနာကြောင်းပါခင်ဗျဟုတ်ပါတယ်နောက်တစ်ပတ်မှာဆိုလို့ရှိရင်လည်း Best Celebrity ရဲ့ရန်ကုန်မှာစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမယ်ဆိုတော့ကိုစောင့်မှန်ကြည့်ရှုအားပေးကြအောင်ဖိတ်ခေါ်ချင်ပါတယ်ရှင်။ဟုတ်ကဲ့ပါဒီတစ်ပတ်မှာဒီလောက်နဲ့ပဲညနာချင်ပါတယ်။စကားလက်ကိုလည်းဒီထက်ပုံမှုပြအောင်မြင်ပါစေလို့ဆုမွန်ကောင်းတော့ပို့လိုက်ပါခင်ဗျာ။ဟုတ်ပါရဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုလည်းဆက်ပြီးအားပေးကြပါအောင်ရှင်။ဟုတ်ကဲ့ပါနောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါမယ်။ Bye bye